ဂါရကမှာပေါင်းသူတော်ကောင်းတို့ကိုဥစဉ်ကျေးဇူးဆက်ခြင်းနဲ့တရားတော်ရဲ့အမိကတရားခံမသူလဲတဲ့ဥပါယံပေးကင်းစင်ဝေးညီအေးကြပါစေ။ဘာတွေတို့အနေကရမြလာရွတ်နေတာဂါရမို့ပေါ့မေတ္တာပေါ့။ဗါတရားလဲမေတ္တာမေတ္တာဥစဉ်ဗျာတပည့်တော်ရဲ့မိဘတွေကဘသူတွေလဲဒီခေတ်ကိုဘယ်ဒီချိန်မှမွေးတော့မဖြစ်ဘူးတပည့်။ဘာရှင်းတယ်မင်းကြီးပြရလာကဘာကိုင်လို့မလဲပါမေတပည့်အဲ့လာတပည့်ရေသွေးလို့တပည့်ရမှာမသမားဒီအကြီးမှဒုက္ခနာစုမှလို့ရတယ်အာလုံးကျိုးသားပွားများအားထုတ်ကြဒီလူသားတွေခေးလျာဆွဆွနေရတယ်သင်္ကန်းဝတ်တော်မင်းရဲ့လည်းကိလေသာအပူမီးတွေတဏှာတွေငြိမ့်သွားမှာမို့လို့လားပါလေအခုတို့ပြီတိုင်အောင်လို့လားသူတော်ကားလေးတည်းပြောချင်သေးလို့မင်းဘာလို့အဆုံးမြင်နေရတာလဲဒီအတိုင်းသာဆိုရင်တော့လေမင်းရွာပြေထောက်ခံလိုက်မယ်နော်ကျေးဘုန်းကြီးကတော့အားလုံးသိပြီပါတော့မသိဘူးစောင့်ကြည့်မင်းကတကယ်လို့ခမင်းကတော့နေတာပဲရှာနေပါရှင့်ကိုထောက်ချသွားတော့ဒီတတမင်းအစီစီမင်းမလုပ်တော့ပါကောင်းမှုတွေဟူသမျှကိုမတွေ့ခင်ကရှောင်ခြင်းလေတွေ့ကြုံလာလေမလွန်ကျူးနဲ့အထူးသဖြင့်ဆောင်စည်းလေဘယ်ရာပဲဖြစ်ဖြစ်အကြောင်းမဲ့ဘာမှမဖြစ်ဘူးကိုပြုတ်ခဲ့တဲ့ကံအတိုင်းပဲကိုကိုပြန်ပြီးတော့အကျိုးပေးတာပဲဆိုတာသိရမယ်နော်အဲဒါအနတ္တပဲသူတဘောသူဆောင်တဲ့စိုးမရတဲ့အနတ္တပဲအမေအတားရအရင်ကြီးခဲ့အမေအမားကြီးတွေလုခဲ့မိတဲ့တမီးလေးရဲ့ကိုမေရန်နောက်တာကြီးရ